ညချာဘယ်သူမှကားတွေမှာကိုမမကြည့်ဘူးတာနော်ကိုကားကိုတော့မှမဟာပြန်ကြည့်မှမြင်ဘူးတာလည်းမကြည့်ဘူးဒါပေမဲ့လောကသားရှင်ဆိုတော့လည်းတော့မကြားမိဘူးလားကားရောကြားဦးဝဲလေးတော့ရစေချင်တယ်လေကိုနဲ့အတူတူရိုက်ထားတဲ့အဲကျွန်မချစ်တော်ရောက်သုံးယောက်ျားသုံးယောက်ကြာအဲ့ထက်ဟာလေးတော့ရစေချင်တယ်ဒါမမုတ်ကပေါ့ကြာလာပြီ2019လောက်ခတဲ့အောင်ချုပ်ပေးထားတာကြီးဒီမင်္ဂလာပါမင်္ဂလာပါရှင်အဲ့ဒါဒီနေ့အချိန်ခံတာလေးပြောပြပါဦး3နှစ်စာဆိုတော့နော်နဲတဲ့အချိန်ကာလကြီးမဟုတ်ဘူးပေါ့နော်ဒီမှာရမယ့်သူတွေလည်း6ဆောင်းရတဲ့အချိန်အကြာကြီးပဲပေါ့သူတို့တွေကပိုရင်ခုံမယ်လို့ထင်ပါတယ်ကိုယ်ရနောက်ဆုံးခဲ့မြတ်ဒီနေ့ပြီးတော့မှာနော်နေပြီးတော့မှာပါဟုတ်ပါတယ်ဆိုတော့ဘယ်လိုမှတ်တရလေးရှိလဲဒီမှာဒီစိုင်းကြီးနေမပြန်နည်းနည်းတော့အမှန်ပြောရင်တော့ဒီမှာလုံးအလုပ်တော်ပေါ်ရှုပ်တယ်။ဟိုပစ္စည်းကြံမှာကြောက်ရတယ်။ဒီပစ္စည်းကြံမှာကြောက်ရတာနဲ့အဲ့ဒါမျိုးပေါ့နော်။နောက်အချိန်ကာရလဲကိုရီမှာလဲဟိုရှားပါတဲ့အချိန်ကာဖြစ်တော့လာရတာသွားရတာတော်တော်ခက်ခဲပါတယ်။အဲ့လိုဆိုတော့ပေါ့နော်။ဟိုဒီပေါ်ကိုရမယ့်နေ့မဟုတ်ဘူးဒီတိုင်းဆိုပုံမှန်လေပုတ်ပပတတ်ရတာပေါ့။ကိုရမယ့်နေ့ဆိုစိတ်ကတော့စိတ်ကတော့လှုပ်ရှားတာပေါ့နည်းနည်းများတော့ဒူးတွေတုံတာတော့ခြေချင်တာတော့ပေါ့။ဘယ် feeling ပို့ကြိုက်လဲ။အကုန်ကြိုက်ပါတယ်အပိယာလည်းကြိုက်ရတာဟုတ်တယ်မလားကိုလိုလည်းသူများလည်းအဲ့လိုမျိုးရင်တုံပါမယ်အဲ့ရင်ခုံမှုလေးကိုလည်းကိုကလည်းအားပေးချင်တာပေါ့ဟုတ်ကဲ့ဟိုကပေါ့ဒီနေ့မှာဘယ်လိုလဲကြားမလဲညချာဘယ်သူမှကားတွေမှာကိုမမကြည့်ဘူးတာနော်ကိုကားကိုတော့မှမဟာပြန်ကြည့်မှမြင်ဘူးတာလည်းမကြည့်ဘူးဒါပေမဲ့လောကသားရှင်ဆိုတော့လည်းတော့မကြားမိဘူးလားကားရောကြားဦးဝဲလေးတော့ရစေချင်တယ်လေကိုနဲ့အတူတူရိုက်ထားတဲ့အဲကျွန်မချစ်တော်ရောက်သုံးယောက်ယောက်ျားသုံးယောက်ကြားအဲ့ထက်ဟာလေးတော့ရစေချင်တယ်အဲ့မှာလည်းဦးဝဲကိုလည်းအကုန်လုံးကပေးထားကြရပါတော့ဟုတ်ကဲ့ဟုတ်ကဲ့ကြည်ကမမို့ရောအဲ့ဒီကားပေါ်မှာသူ့အတွက်မကြည့်ပြဘူးလေကြည့်မှမကြည့်ဘူးမကြည့်ရအောင်ကြည့်ရအောင်ဟောကျမချစ်တော်ရဲ့ကြောင့်လားကြည့်ရတယ်ကြည့်ရတယ်ကြည့်ရတယ်အဲ့ဒါတော့ကောင်းပါတယ်ပြန်အဲ့ဒါဟိုးတုံးလေးမမုတ်နဲ့ရိုက်ဖို့စီစဉ်ထားတာမမုတ်ငယ်ဘဝတော့နောက်ကျအယုတ်ရှင်နေမရှိတော့တာနဲ့အစင်းနဲ့ပြတ်သွားတယ်အူဝဲလေးကျတော့မမုတ်ကသမီးအောင်မြင်လို့ဆက်မှာအမငငယ်တည်းကမရိုက်ခဲ့တာသမီးဖြစ်အောင်လုပ်ဆက်မှာအောင်မြင်ရိုက်ဆက်မှာပြောတယ်ရိုက်ခဲ့တော့နှစ်တော်တော်နှစ်မျိုးပါနော်သမီးရိုက်ခဲ့ရောအဲ့ဒီနေ့တော့ရမယ့်သူတွေတော့ကြုံပြီးတော့မသိဘူးလေကွန်ပျူတာကအားပေးမှာဖက်ရှင်လေးကြောင့်ရုပ်ပြပါပြောတယ်အဲမုံတန်မမုတ်ကပေါ့ကြာလာပြီ2019လောက်ခတဲ့အောင်ချုပ်ပေးထားတာကြီးအဲ့ဒါပဲပြန်ဝင်လာခဲ့လိုက်တာ2019ပွဲတက်ဖို့ချုပ်ပေးထားတာပွဲတက်ဖို့မသူကမမုတ်တက်ကတော့အဲ့လိုပဲစီစဉ်ပေးထားတယ်အများကြီးရှိအောင်မမုတ်ရဲ့ style လေးဖြစ်နေတော့လေအဲသူပဲစီစဉ်ပေးထားတာအဲ့တော့ဒါပဲဝင်လိုက်တော့မယ်ဆိုတော့ဒါဝင်လာခဲ့လိုက်တာဝင်လာရအောင်ရှိတာလေးဆိုပဲဝင်လိုက်တာပါပဲဟုတ်ကဲ့ပါကျေးဇူးပါဟုတ်ကဲ့ပါ